ပြည်ပြည်ပေါ်လာနေသတ်တော်နေတဲ့နေ့ကိုတင်ဆက်ပေးပါမယ်ဒီကနေ့သတင်းတွေမှာတော့အယ်နီညိုအကျိုးသက်ရောက်မှုကြောင့်ဖြစ်ပေါ်လာနိုင်တဲ့သဘာဝဘေးအန္တရာယ်အတွက်အရေးကြီးအဆိုကိုလွှတ်တော်ကိုယ်စားလှယ်ဦးဆွေးနွေးတယ်ဆိုတဲ့သတင်းတိုင်အော်ဒီထောင်မှာဖန်စီခံရတဲ့ចောင်းသားများမှုမှာတရလုံးနဲ့တရလူပြတ်သက်တွေတို့ထွက်ဆိုကြများကွယ်လွှဲနေမှုအတွက်အရေးယူပေးဖို့ရုံးတော်ကိုနှုတ်
ပြောင်းလဲလာတာနဲ့2016ခုနှစ်အတွင်းဖြစ်ပေါ်လာမယ့်အယ်လီညိုရာသီဥတုကြောင့်ဖြစ်ပေါ်လာနိုင်တဲ့သဘောအဘယ်အနေနဲ့ကိုကြိုတင်ကာကွယ်နိုင်ဖို့ဖေဖော်ဝါရီလ27ရက်နေ့မှာပြည်သူ့လူထုမှာအရေးကြီးဆိုတင်သွင်းခဲ့ပြီးဖေဖော်ဝါရီ22ရက်နေ့မှာတော့ပြည်သူ့လူထုမှာစတင်ဆွေးနွေးခဲ့ပါတယ်။ ကမ္ဘာ့ရာသီဥတုပြောင်းလဲလာတာနဲ့2016ခုနှစ်အတွင်းဖြစ်ပေါ်လာမယ့်အယ်နီညိုအကျိုးသက်ရောက်မှုကြောင့်မြန်မာနိုင်ငံတော်ဝန်ဖြစ်ပေါ်လာနိုင်တဲ့သဘာဝဘေးအန္တရာယ်တွေကိုပိုးပေါင်းကြိုတင်ကာကွယ်စီမံဆောင်ရွက်နိုင်ဖို့နဲ့သက်ဆိုင်ရာဝင်ကြီးဌာနတွေကပူးပေါင်းဆောင်ရွက်နိုင်ဖို့ပြည်အောင်စုအစိုးရအဖွဲ့ကိုတိုက်တွန်းတဲ့အရေးကြီးအဆိုကို ဖေဖော်ဝါရီလ22ရက်နေ့ကတင်သွင်းခဲ့တာပါဒီအဆိုကိုမိထီလာမဲဆန္ဒနဲ့ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါက်တာမောင်သိန်းကတင်သွင်းခဲ့တာဖြစ်ပါတယ်အန်နီညိုရဲ့ဆွေးနွေးပွဲမှာမြန်မာနိုင်ငံကိုမကြောက်သင့်ကြားရောက်မှာဖြစ်တဲ့အဆိုကိုတစ်နေ့တည်ပြုပြီးတော့ဆောင်ရွက်ကြတော့ဆိုရင်တော့အချိန်ကြီးပါလားလို့ဆိုရင်လည်းဒီပါဖြစ်တယ်ဒါပဲပြောပြောကောင်းနေတာကတော့အန်နီညိုရဲ့ဆ
chúng mình khiết bồ làm gì anh yêu cho tôi ông người chồng mà này cái tôi ông khiết bồ làm này nghe ấy là điều nào tôi tin ta quên xin mà sau này này ấy sụp chẳng biết khóc khăn suy nghĩ đó học gì vậy? Tại bao quát bí điệp trên lai ra ha, lưu lưu đào trong chế bị tết luôn chẳng khóc để trở lại bao nhiêu lúc lúc đó ဒီအရေးကြီးအဆိုကိုဆွေးနွေးဖို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်နှစ်ဆက်နှစ်ဦးဆင်းရဲပေးထားပြီးစတင်ဆွေးနွေးတဲ့နေ့မှာ24ဦးဆင်းရဲပြီးမှာတပ်ဆိုင်ရာပြည်ထောင်စုအစိုးရဖွဲ့ကပြန်လည်ဖြေကြားမှာဖြစ်ပါတယ်ဒီမိုကရေစီပညာရေးပင်မသွေးမောင်းစစ်ကြောင်းကဖန်ဆီးခန့်ကြောင်းတော်ကြောင်းတို့နဲ့ဝင်ရဲ့ပြည်သူတွေရဲ့အမှုမှာတရားလိုရမှုဖော်မြင်တဲ့တရားလိုပြတ်သက်တဲ့ရ
ตาบิจ้องเลยอ๋อนี่ไม่ปลาอะไรอ่ะเอเจียอยู่ไปบัวด้วยเจ้าหน้าเรียนเส้นเนี่ยจะอุบเฉดเตียลุดอเส้นเนี่ยดอกขิงขิงจอกะพี่มูสัยอุบเรียปมมาเตียโกเสตตงอียาโยนโอโกนุ่งเนี่ยเช่าท่าเกล้าพี่ปีเตียตุจิกะเปช่าเกล้าพี่เตลุดอกขิงขิงจอกะคุลุบเยาวาเร ก็ในกูก็ทุกเช้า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 เนี่ยเยี่ยมว่าทุกเช้ากูนั่งคุ้มหน้าจริงใจเอ้ยก็เล่นนี่เลยสุดเอาเรื่องเงินแทนเลยไอ้ก็ทุกเช้าเนี่ยคุ้มมาเลยเลยเยี่ยมว่าผมเยี่ยมคงเนี่ยทุกเช้ากูอะไรเลยกูไม่เนี่ยรู้ตัวเยี่ยมหรอกใช่ไหมว่าทุกเช้าทุกทีละไอ้ทุกเช้าทุกเช้าก็ไม่เอาหรอกนะมันนั่งจับตาที่ตาที่ตาเลยนี่ไอ้ก็มาเอาสมารถว่าเราอุ้มเลยเนี่ยมีสามีไปบัวสมารถว่าเช่าเดี๋ยวนี้ไ
ဒီမိုကရေစီပညာရေးပင်မတပိတ်စစ်ကြောင်းကကျောင်းသားကျောင်းသူတွေနဲ့ဝင်ရံပြည်သူတွေကို February 23 ရက်နေ့ကတာယာရီမြို့နယ်တရားရုံးမှာအကျိန်လေးစင်မြောက်ရှုံးထုတ်ခဲ့ပါတယ်။
ตะเบ้เสจองผู่คว้ายขันยาบีซัดติ่นพั้นซี้ขันยากระเรกานี่เล็กชิอเฉิงที่เสร็จเสร็จหมู่อเฉิงอินีรีเนี่ยปะตะบีอะคูโลเปียวว่าเดตะนี้ยงเจ็งอิงกะจารย์ดีนี้เราเตียตุจีอยู่ซะภิแล้วเสร็จแต่คําตองสุขาชีดิเตียวเตียตุจีอะคูเล็กชิเสร็จเนี่ยหมู่มาเตียลูบักกะเราเตียเสร็จแต่คําตะติเตียนเนี่ยคําหมู่เยมุพงเมียประมาทตะติเปดุริยะอเยจีซงตะติยาเลบรันญูเนี่ยถุยถุยอุซีหมู่บ่อุติยาโห ตัวจนเราตะเวสิจองผู่ไว้คันเนี่ยคําอาสาซงเนี่ยป่าเลยพี่แล้วตะเวสิจองผู่ไว้มาคันคือจนเราสิจะจองตาตาหยอกเลบรันซีเนี่ยมาสนะตอปะเนี่ยคํามาตัวอ่ะดีเลบรันญูเนี่ยเยมุเยมุโหอ่ะดูเยมุซ้ําเมียนตัวอ่ะโหญูเนี่ยมุซ้ําติดไล่တော့ဒီกองนี่ဆိုပြီးတော့ตัวกูไรอเมบีเตอุษาจนเรามาวิดีโอไฟล์ตัดติดเลยရှိတယ်အဲ့တော့သူရဲ့ဟို အရေးပါမှုတက်တဲ့အရေးပါမှုကိုမစစ်ဘဲနဲ့သူ့ကိုခေါ်လို့မရလို့ဆိုကြော်ပြီးတော့တခြားဆက်ရောင်းကြော်တက်တဲ့ကိုစစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကသူကအရေးကြီးတဲ့တက်တဲ့ကိုချက်ချင်းပြန်ခေါ်ပြီးစစ်စေခြင်းနဲ့ကျွန်တော်တို့ကထောင်ထဲကနေပြီးတော့တရားရင်ဆိုင်နေရတာဖြစ်တယ်သူကအပြင်ကနေပြီးတော့တရားရင်ဆိုင်နေရရဲ့အခါမှာဒီလိုလာပြီးတော့တက်တဲ့မထွက်နိုင်အောင်လို့သူကတရားရုံးထဲပို့ပြီးတော
င်နေရတဲ့မက်ဖြူဖြူအောင်ကိုမင်းသွေးသွေးကိုနန္နာဆက်အောင်တို့ဟာအင်းစိန်ထောင်ကိုထောင်ပြောင်းရွှေ့ခွင့်တင်ထားပေမဲ့မရသေးကြောင်းနဲ့သတင်းစာရှင်းလင်းပွဲပြုလုပ်ဖို့နဲ့စာတင်တောင်းဆိုတာတွေပြုလုပ်ဖို့ပြင်ဆင်နေရလို့ចောင်းသားကောင်းဆောင်တွေကပြောပါတယ်ဒါအပြင်အခုယုံချင်းမှာတရားလိုပြတ်သက်သက်တူဖြစ်တဲ့လက်ဗရန်မျိုးနဲ့အုပ်ချုပ်ရေးမှုဦးတီဟာကိုရုံးတော်ကိုခေါ်ပြီးဖို့တရားသူကြီးထံတင်ပြလျှောက်ထားခဲ့ပါတယ်ပကံရှင်းဟောင်းယဉ်ကျေးမှုနယ်မြေမှာပြည်နယ်တိုင်းဒေသကြီးအသီးသီးကပရာဟိတအဖွဲ့တွေစုပေါင်းရှင်းပြန်ခဲ့တဲ့စုပေါင်းထမင်းနယ်ထိုးပြိုင်ပွဲနဲ့စုပေါင်းမော်တော်ဆိုင်ကယ်စီးပွဲပကံဘိုက်ဝီဖွင့်ပွဲအခမ်းအနားကိုဖေဖော်ဝါရီ23ရက်နေ့မနက်ပိုင်းကညောင်ဦးမြို့ဆောင်လမ်းအနီးဥပေါင်းကြားမြင်းစည်းကွင်းမှာပြုလုပ်ခဲ့ပါတယ်ထမင်းနေထိုးပြိုင်ပွဲကိုဒေသအသီးသီးကပရာဟိတအသင်း38သင်းပါဝင်ရှင်ပြိုင်ခဲ့ပါတယ်အခမ်းအနားမှာဆရာတော်အရှင်ဆန္ဒအဓိကရွှေပါရမီတောရကဩဝါဒစကားမိကြတာ Royal Bagan Foundation ဥက္ကဋ္ဌဦးမျိုးမင်းဦးကပွဲတော်ကျင်းပရတဲ့ရည်ရွယ်ချက်နဲ့နိုင်ကူညီမှုအသင်းရန်ကုန်ရဲ့အသင်းဥက္ကဋ္ဌဦးကျော်သူတို့ကအဖွင့်အမှားစကားတွေပြောကြားခဲ့ပါတယ်ဆရာတော်အရှင်ဆန္ဒအဓိကရှေးပါရမီတောရကပရဟိတသမားတွေစူပောင်းပြီးထမင်းနေပွဲကျင်းပပြီးဖျားကိုပူဇော်ကလာသမျှအပရိသက်ကိုဝေမျှကျွေးမယ်ဆိုတဲ့မြစ်တာရည်ရွယ်ချက်နဲ့ထမင်းနေထိုးကြတဲ့ကုသိုလ်ကောင်းမှုကြောင့်လူထုကောင်းဆောင်နဲ့နိုင်ငံကောင်းဆောင်တတ်ထက်တဲ့ကြပြီးနိုင်ငံသူနိုင်ငံသားတွေရဲ့အလုတ်အကင်အရေးအချင်းမြင့်မအောင်အလုတ်အကင်အခွင့်အလမ်းတွေပြည့်စုံအောင်စွမ်းဆောင်ဖန်တီးနိုင်တဲ့နိုင်ငံကောင်းဆောင်ကောင်းအမြန်ဆုံးပေါ်ထွန်းပါစေလို့စုမုံကောင်းတောင်းကြောင်းမိန့်ကြားခဲ့ပါတယ်အခုပြုလုပ်ခဲ့တဲ့ထမင်းနဲ့ထိုးပြိုင်ပွဲမှာဆုရရှိသူတွေကိုဖေဖော်ဝါရီလ23ရက်နေ့ညနေပိုင်းမှာဆုချီးမြှင့်သွားမှာဖြစ်ပါတယ်။ဒါအပြင်တေးသက်ရှင်ဇော်ဝင်းထွန်းရဲ့ Empire Tegida ရိုးရလက်ဝဲပွဲမျက်လက်ပွဲတွေနဲ့လည်းဖျော်ဖြေသွားမှာဖြစ်ပါတယ်။ရန်ကုန် United အသင်းနဲ့တောင်တရုတ်အသင်းတို့ဟာ AFC ကပြိုင်ပွဲအုပ်စုအဆင့်ပွဲစဉ်ပထမအကြိမ်ကိုဖေဖော်ဝါရီလ24ရက်နေ့ညနေ4နာရီမှာရန်ကုန်မြို့တူနာအားကစားကွင်းမှာရှင်ပြိုင်ကစားမှာပဲဖြစ်ပါတယ်။ဖေဖော်ဝါရီလ23ရက်နေ့မှာတော့ပွဲကြိုသတင်းစာရှင်းလင်းပွဲတရက်ကိုမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ရုံးမှကျင်းပခဲ့ပါတယ်။ရန်ကုန် United အသင်းနဲ့တောင်တရုတ်အသင်းတို့ရှင်ပြိုင်ကစားကြမယ်။2016 AFC Cup ပြိုင်ပွဲအုပ်စုအဆင့်ပွဲစဉ်ပထမအကြိမ်ကိုမနေ့ပြန်ဖေဖော်ဝါရီလ24ရက်နေ့ညနေ4နာရီမှာရန်ကုန်မြို့တူနာအားကစားကွင်းမှာရှင်ပြိုင်ကစားကြတော့မှာပဲဖြစ်ပါတယ်။ဖေဖော်ဝါရီလ23ရက်နေ့ဒီနေ့မှာတော့ဒီပွဲစဉ်နဲ့ပတ်သက်တဲ့အကြိုသတင်းစာရှင်းလင်းပွဲတရက်ကိုမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ရုံးချုပ်မှကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ဒီသတင်းစာရှင်းလင်းပွဲမှာရန်ကုန် United အသင်းနီးပြားကရန်ကုန်အသင်းအနေနဲ့ AFC ပွဲစဉ်တွေဟာခက်ခဲတဲ့ပွဲစဉ်တွေဖြစ်တာကြောင့်အမှားမလုပ်မိဖို့လိုတယ်လို့အခုလိုပြောပါတယ် Our duty is tomorrow is playing with less mistake no make mistake and try to get the good result tomorrow because it's the first match.ဒီအစီအကံမန်နေဂျာလေးချက်ပေါ်တော့အများကြီးပို့ပြီးတော့ဘာလိုကယ်လေးချက်ပေါ်တော့အများကြီးပို့ပြီးပါလေ။ဘာလို့ဆိုတော့ဟောနိုင်ငံတကာအကောင်းဆုံးချန်ပီယံဖြစ်တဲ့အသင်းတွေဘာလို့ထိဆုံးအသင်းတွေလာရတာတော့အဲဒီဘက်အသင်းတွေအရင်အကောင်းတယ်။အဲဒီမှာကျွန်တော်တို့ကရေကုန်တဲ့တဲ့နေအမှားမလုပ်ဖို့လိုပါလေ။နော်အမှားမလုပ်ဖို့လိုတယ်။မလက်ပြန်ပေါ်တဲ့အမှားမလုပ်ပြီးဘူးရလက်ကောင်းဖို့လို့ပြောနေတယ်။အဲတော့နောက်ပြီးတော့အမှားကြီးကြီးမလုပ်မိဖို့ပေါ့နော်အရေးကြီးပါလေတစ်ပြက်ပေါ်မှာ။ဘာလို့ဆိုတော့ AFC ပွဲဆိုတာကအမြဲတမ်းခက်ခဲပါလေတဲ့ခက်ခဲကစားမှာပါ
ဒါပေမဲ့ရန်ကုန်ယူနိုက်တက်အသင်းကောင်းဆောင်ခင်မောင်လင်းကတော့သူတို့အနေနဲ့မနှက်ပြပွဲစဉ်ဟာခက်ခဲမှုမရှိဘူးလို့အခုလိုပြောခဲ့ပါတယ်။ကျွန်တော်လည်းတော့ကျွန်တော်တို့အနေနဲ့ဆက်ဆက်ဖြစ်နေတယ်။ကျွန်တော်တို့တော့လက်ထောက်အောင်ပေါင်းဆုံး ရန်ကုန် United အသင်းနဲ့ရှင်ပြိုင်ကစားမဲ့တောင်တရုတ်အသင်းရဲ့နီးပြကက်စီမီရိုမီရိုကတော့ရန်ကုန်အသင်းဟာအသင်းကောင်းဖြစ်တဲ့အတွက်ခက်ခက်ခဲခဲကစားသွားရမှာဖြစ်ပေမဲ့မနှက်ပြပွဲအတွက်ရလက်ကောင်းရဖို့စူးစမ်းသွားမယ်လို့ပြောပါတယ်။တောင်တရုတ်အသင်းရဲ့အသင်းကောင်းဆောင်ကတော့မြန်မာနိုင်ငံရဲ့ရာသီဥတုဟာအရန်ပူပေမဲ့ professional ဖြစ်တဲ့သူ့အတွက်အရေးမကြီးပဲအကောင်းဆုံးရှင်ပြိုင်ကစားသွားမယ်လို့ပြောပါတယ်။ ဒီအသင်းနှစ်သင်းဟာ 2014 AFC Cup အုပ်စုအဆင့်မှာတွေ့ဆုံခဲ့ကြပြီးတစ်ဖက်တစ်ပွဲစီအနိုင်ရရှိထားခဲ့ပူပါတယ်။ AFC Cup ဘောလုံးပွဲစဉ်တွေမှာအာရှဘောလုံးအဖွဲ့ချုပ်လက်အောက်ကအသင်းတွေရှင်ပြိုင်ကစားကြတာဖြစ်ပါတယ်။ AFC Champions League ပြီးရင်တော့ဒုတိယမြောက်အမြင့်ဆုံးပွဲစဉ်တွေပဲဖြစ်ပါတယ်။